အားလုံးပဲမင်္ဂလာပါခင်ဗျာစကိုင်းကေဇာ channel လေးကနေပြီးတော့ကြိုဆိုလိုက်ပါရယ်ကျွန်တော်တို့ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ရွှေကူတွင်စစ်ကောင်စီစစ်ကြောင်းကို KIA တိုက်ခိုက်တဲ့သတင်းလေးကိုဖော်ပြပေးသွားမှာဖြစ်ပါရယ်ကျွန်တော်တို့ရဲ့ channel လေးကိုလည်း subscribe လေးလုပ်ပေးသွားကြပါအောင်လို့မြတ်တာရက်ခံပါရယ်ရွှေကူမြို့နယ်တောင်ကရုံအနောက်ဖက်ချမ်းတွင်နိုဝင်ဘာလ22ရက်နေ့မွန်လွဲ2နာရီခန့်ကစစ်ကောင်စီစစ်ကြောင်းကိုကရှင်လွတ်မြောက်ရေးတပ်မတော် KIA ကမိုင်းဆွဲတိုက်ခိုက်ရာမှာထိတွေ့တိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရှိရပါရယ်လနဲ့ကြီးလနဲ့ငယ်ပြက်ခတ်တံများနိုင်ဝက်ခန့်ကြားခဲ့ရပြီးပြက်ခတ်မှုအပြည့်တွင်တိုက်ပွဲဖြစ်ပွားရသို့စစ်ကားများအလင်းအမြန်မောင်းထားတယ်လို့မျက်မြင်တွေ့ရှိခဲ့တွေ့တဲ့ဦးကဆိုထားပါတယ်။တနက်တန်တွေအပြင်လနဲ့ကြီးတန်တောင်သုံးကကြားလိုက်တယ်။ KIA ဘက်ကတော့မသိဘူးစစ်ကောင်စီဘက်ကထိခိုက်မှုတော့ရှိမယ်ထင်တယ်။ဘာလို့ဆိုပြက်ခတ်မှုတွေအပြီးမှာစစ်ကားတွေအမြန်မောင်းသွားပြီးသွားကြတာကိုမမြင်ရတော့ဘူးသူကပြောထားပါတယ်။ရအတွင်းမှာအတန်တာကြားရပြီးစစ်ကြောင်းထုတ်လာသည့်စစ်အင်အားနှင့်နှစ်ဖက်ထိခိုက်မှုအခြေအနေကိုကောင်းစွာမသိရှိရသေးကြောင်းသူကဆက်ပြောပါရယ်။ရှေကူမြို့အကြောက်ကြီးကျေးရွာတွင်တပ်ဆွဲထားသည့်စစ်ကောင်စီတပ်ကိုလည်းလွန်ခဲ့တဲ့နိုဝင်ဘာလ၈ရက်နေ့၌ KIA ကလက်နက်ကြီးဖြင့်ပြစ်ခတ်တိုက်ခိုက်ခဲ့ပါသေးတယ်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုနားထောင်ပေးကြသူအားလုံးကိုအထူးကျေးဇူးတင်ရှိပါရယ်ခင်ဗျာ။မင်္ဂလာရှိသောနေ့လေးဖြစ်ပါစေခင်ဗျာ။